တတမမီလေးတို့အားလုံးပဲမင်္ဂလာပါရှင်စတိုရီဘောက်မှာကြိုဆိုလိုက်ပါရနော်ဒီနေ့မှာတော့တီတီစုကတတမမီလေးတို့အတွက်ယုံနဲ့လိမျိုးဆက်တို့ရဲ့ပြိုင်ပွဲဆိုတဲ့ပုံပြင်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်တခါတုန်းကတောအုပ်ကြီးတစ်ခုထဲမှာယုံတကောင်နဲ့လိတကောင်တို့ဟာအလွန်ခင်မင်ရင်းနှီးတဲ့မိတ်ဆွေတွေဖြစ်ခဲ့ကြပါတယ်သူတို့မှာတမင်စိတ်ရှင်စတဲ့မိတ်ဆွေတွေလည်းရှိကြပါတယ်ညစဉ်ညတိုင်းယုံနဲ့လိတ်တို့ကခေါင်းဆောင်ပြီးတော့တမင်းစိတ်ရှင့်ကလေးတို့နဲ့အတူသူတို့ရဲ့ဘိုးဘီတွေအကြောင်းစွန်စားကန်ဇလန်းတွေကိုပြောပြလေးရှိပါတယ်။ယုံကသူ့ရဲ့ဘိုးဘီတွေအစာရှာထွက်ရမှာကြုံတွေ့ရတဲ့အခက်အခဲတွေအကြောင်းတမင်းကသူ့အဖိုးတွေကဒေါ်လိုက်မုတ်ဆိုးတွေရဲ့ရန်ကနေဘလို့လွတ်မြောက်အောင်လုပ်နိုင်ခဲ့တယ်ဆိုတဲ့အကြောင်းစိတ်ကလည်းသူ့ဘိုးဘွေးတွေဟာလူတွေအတွက်ဘလို့အကျိုးပြုခဲ့တယ်ဆိုတဲ့အကြောင်းရှင်ကလေးကကြတော့သူ့ဘိုးဘွေးတွေဟာတစ်ပင်ပေါ်မှာနေထိုင်ကြပင်မဲ့အစားအစာကိုတော့မြေပေါ်ကိုဆင်းပြီးအနရယ်တွေကြားကနေခက်ခက်ခဲခဲရှာဖွေရတဲ့အကြောင်းစသည်ဖြင့်ပြောဆိုကြပါတယ်။လက်ကလေးကလည်းသူ့ဘိုးဘွေးတွေဟာအသက်အန္တရာယ်နဲ့ကြုံတွေ့လာရင်အခြားတိရစ္ဆာန်တွေလိုလင်းလင်းမြန်မြန်ပြေးနိုင်စွမ်းမရှိပင်မဲ့လက်ခွန်နဲ့ဝင်ပုံးလိုက်တာနဲ့တော်ယုံအန္တရာယ်ကနေကောင်းကောင်းလွတ်မြောက်နိုင်သွားပုံတွေကိုပြောပြပါရစေ။တနေ့ညဘက်မှာတော့လက်ကသူ့ဘိုးဘေးလက်တကောင်ဟာယုံတကောင်နဲ့အပြေးပြိုင်တဲ့အခါမှာအနိုင်ရရှိခဲ့မှုတဲ့ဖြစ်ရရှိခဲ့တယ်ဆိုတဲ့အကြောင်းပြောပြပါရစေ။အလွန်နှီးကွေးစွာသွာလာတတ်တဲ့လေကယုံကိုအနိုင်ရရှိသွားတယ်ဆိုတာကိုမခံချင်းမခံတာဖြစ်သွားတဲ့ယုံကဒီမှာအဆွေလေးတင့်အဖိုးလေးကကျုပ်အဖိုးယုံကိုပြေးပွဲမှာအနိုင်ရသွားခဲ့တယ်ဆိုတဲ့အကြောင်းကျွန်ုပ်သိခဲ့ပြီးပါပြီ။အဲဒီတော့ကကျွန်ုပ်ရဲ့အဖိုးဟာတင့်အဖိုးလေးကိုရှော့တွက်ခဲ့မိလို့ရှုံးနိမ်သွားခဲ့ရတာပါ။ဒီဖြစ်ရက်အတွက်ကျွန်ုပ်တနေ့အခွင့်ကြုံတဲ့အခါပြန်လည်လက်စားချင်မယ်လို့စိတ်ကူးထားခဲ့တယ်။အခုတင်ကအစဖော်ပြောလိုက်လို့ကျွန်ုပ်ရဲ့မခံချင်းစိတ်တွေပေါ်လာခဲ့ပြီ။ဒါကြောင့်ကျွန်ုပ်လည်းတင်နဲ့တစ်ခါလောက်အပြေးပြိုင်ကြမယ်။ဘလို့လဲ။ကျုပ်ဘက်ကတော့စိန်ခေါ်လိုက်ပြီနော်လို့ပြောလိုက်တဲ့အခါလက်ကကျွန်ုပ်ကတင်ကိုမခံချင်းစိတ်ဖြစ်လာအောင်ပြောတာမဟုတ်ပါဘူး။ဒီလိုဖြစ်ရမျိုးဖြစ်ခဲ့တယ်ဆိုတဲ့အကြောင်းကိုသာတမိုင်းတစ်ခုအနေနဲ့ပြောပြတာပါ။တင်ကျွန်ုပ်နဲ့ပြေးရင်တင်ကအလွန်မြန်မြန်ပြေးနိုင်လို့ဘဲအချိန်မဲပြေးပြေးကျွန်ုပ်ကတော့ရှုံးနေနေမှာပါပဲ။တင်းစိန်ခေါ်တာကိုကျွန်ုပ်လက်မခံပါဘူး။တင်းနဲ့အပြေးပြိုင်ရင်ကျွန်ုပ်ရှုံးမယ်ဆိုတာဟောရီယာမိတ်ဆွေတွေလည်းသိထားပြီးသားပါလို့ပြန်ပြောလိုက်ပါတယ်။ဟုတ်ပါတယ်အဆွေလေးပြောတာကိုကျွန်ုပ်တို့အကုန်လုံးလက်ခံပါတယ်လို့တမင်ကဝင်ရောက်ပြောဆိုလိုက်ပါတယ်။ဒါပေမဲ့ယုံကတော့စိတ်ကြည်နဲ့ပုံမရပါဘူး။ဒီလိုလည်းမဟုတ်သေးဘူးလေ။ကျွန်ုပ်ရဲ့အဖိုးရှုံးနေခဲ့ရတဲ့တမိုင်းကိုတော့တားမြစ်ဖြစ်တဲ့ကျွန်ုပ်ကပြန်လဲခြေဖဖို့တာဝန်ရှိနေတာပဲ။ဒါကြောင့်ဒီပြိုင်ပွဲပြိုင်ဖို့ကျွန်ုပ်ကတော့စိန်ခေါ်တယ်ဗျာလို့ယုံကအတင်းအကျပ်ပြောဆိုနေပါတော့တယ်။ထိုနေ့ညနေကစပြီးနောက်နေ့ညတွေမှလည်းယုံကလိမ့်နေတွေ့တိုင်းအပြေးပြိုင်ပွဲလုပ်ဖို့အမြဲတမ်းပြောဆိုနေပါတော့တယ်။လိတ်ကလည်းယုံနဲ့ပြေးရင်ရှုံးမှာပဲဆိုတာကိုသိထားတာကြောင့်ပြိုင်ပွဲကိုလှုပ်ဖို့အတွက်အတန်တန်ညင်းခဲ့ပါတယ်။ဒါပေမဲ့ဘလို့ပဲပြောပြောစိတ်ကြည်နှချင်းမရှိတဲ့ယုံရဲ့စိန်ခေါ်မှုကိုနောက်ဆုံးမှလိတ်ကလက်ခံလိုက်ရပါတယ်။ယုံအနာမှာမရှိတော့လိတ်ကသူ့မိတ်ဆွေတွေကိုမိတ်ဆွေတို့ရေကိုယုံကျေနပ်သွားအောင်လို့ဒီပြိုင်ပွဲကိုကျွန်ုပ်လက်ခံလိုက်တာပါ။ဒါမှလည်းသူ့ရဲ့နာကြီးချက်တွေပျောက်ွယ်သွားတော့မှဒီလိုမှမဟုတ်ရင်သူဘလို့မှစိတ်ပြေမှာမဟုတ်ဘူးလို့ပြောလိုက်တဲ့အခါစိတ်ကဒီလိုလည်းမဟုတ်သေးပါဘူးကိုယုံကတမင်သက်သက်အနိုင်ယူပြခြင်းလို့စိန်ခေါ်နေတာပဲကိုလိတ်ကသူ့ကိုတနည်းနည်းနဲ့တော့ပညာပေးတင်တာပေါ့လို့ပြောလိုက်ပါတယ်ကိုရှင်ကလည်းကိုစိတ်ပြောတာကျွန်ုပ်လက်ခံတယ်ကိုယုံကိုတော့တနည်းနည်းနဲ့ပညာပေးတင်တယ်ဗျသူတို့တွေဘာပဲပြောပြောလက်ကတော့နောက်တနေ့ပြိုင်ပွဲမှာယုံကိုအရှုံးပေးလိုက်ဖို့အသင့်ဖြစ်နေပါပြီ။ဘာကြောင့်လဲဆိုတော့သူ့ရဲ့သဘာဝကနေနေကွေးကွေးနဲ့သွားတတ်တဲ့သဘာဝဖြစ်နေလို့ပါပဲ။ဒီလိုနဲ့နောက်တနေ့မနက်မှာယုံနဲ့လက်တို့ဟာပြိုင်ပွဲကျင်းပဖို့ပြင်ဆင်ကြပါတယ်။
ရုံကသူ့အဖိုးလိုထမဖြစ်ဖို့အတွက်စိတ်ချရအောင်ပြေးလန်းချောင်းခရီးကိုဝေဝေထားပြီးပန်းနိုင်တတ်မှတ်ထားပါတယ်။လက်ကတော့ရုံရဲ့သဘောအတိုင်းလှုပ်ပါလို့သာပြောပါတယ်။ပြိုင်ပွဲစတင်တာထွက်တဲ့နေရာမှာကိုတမင်ကိုဒိုင်းလူကြီးအဖြစ်ထားပြီးအနိုင်အရှုံးဆုံးဖြတ်တဲ့ပန်းနိုင်မှာတော့ကိုစိတ်နဲ့ကိုရှင်တို့ကိုထားထားပါတယ်။ပြိုင်ပွဲဝင်မှုကိုယုံနဲ့ကိုလိတ်တို့အသည့်အနေထားဖြစ်တဲ့အခါမှာဒိုင်းလူကြီးဖြစ်တဲ့ကိုတမင်ကတာထွက်ခရာမှုတ်လိုက်ပါတယ်။ဒီလိုနဲ့ယုံနဲ့လိတ်တို့ရဲ့ပြိုင်ပွဲကြီးကစတင်ခဲ့ပါတယ်။ထင်တဲ့အတိုင်းပါပဲ။အလွန်လျင်မြန်စွာပြင်းထန်နိုင်တဲ့ယုံကပန်းနိုင်ကိုအချိန်ခဏလေးအတွင်းမှာရောက်ရှိသွားခဲ့ပါတယ်။လိတ်ကတော့အနောက်ကနေတဖြည်းဖြည်းတွေ့ရွေ့နေပေါ့။ပန်းနိုင်ကိုရောက်ရှိလာတဲ့ယုံကဒိုင်းလူကြီးတွေဖြစ်တဲ့ကိုစိတ်နဲ့ကိုရှင်တို့ကိုကဲအခုတော့တွေ့ပြီမလားကျွန်ုပ်ကကျွန်ုပ်ရဲ့အဖိုးလိုလမ်းတဝက်မှာအိပ်ပျော်မနေဘူးဗျအခုကျွန်ုပ်ပန်းနိုင်ရောက်သွားပြီကျွန်ုပ်လက်ကိုအနိုင်ရသွားပြီလို့ဂုံယူဝင်ကြွားစွာနဲ့ပြောဆိုလိုက်ပါတယ်ဒါပေမဲ့ကိုစိတ်ကအတင်အနိုင်ရသွားတယ်ဆိုတာကိုအဆွေလေးသိဖို့တော့လိုတာပေါ့သူကအခုထက်ထိပန်းနိုင်မှာမရောက်သေးတာလို့ပြောလိုက်တော့ယုံကဒါဆိုလေသူ့ကိုစောင့်ရတာပေါ့ဗျာကျွန်ုပ်သူ့ကိုအနိုင်ရသွားပြီဆိုတာကိုကိုလေမျက်မြင်ကိုတွေ့မြင်ရအောင်လုပ်ရတာပေါ့လို့ပြောပြီးယုံဟာပန်းနိုင်မှာထိုင်ဆောင်နေလိုက်ပါတယ်အချိန်အတန်ကြာတဲ့အထိလိတ်ကရောက်မလာသေးပဲရှိနေပါတယ်အဲ့ဒီအချိန်မှာယုံဟာပန်းနိုင်မှာထိုင်ဆောင်ရင်းနဲ့အိပ်ပျော်သွားပါတယ်ပန်းနိုင်စီကိုဥတီပြီးလာနေတဲ့လိတ်ကတော့ဖြည်းဖြည်းနဲ့မှန်မှန်လမ်းလျှောက်လာနေခဲ့ပါတယ်။ယုံဟာအချိန်ကြာကြာအိပ်ပျော်သွားခဲ့ပါတယ်။သူ့နိုးလာတဲ့အချိန်မှာတော့လိတ်ကပန်းနိုင်ရှိရာစီကိုရောက်ရှိမလာသေးတာကိုသိလိုက်ရပါတယ်။ဒါနဲ့ပဲယုံကကိုလေးပန်းနိုင်ကိုရောက်လာဖို့ဘာကြောင့်များအဲ့လောက်ကြာနေရတာလဲ။ငါသွားကြည့်ရမယ်လို့သူ့ဘာသာသူပြောရင်ကိုလေးရှိရာကိုထွက်လာခဲ့ပါတယ်။လမ်းမှာသူဟာကိုလေးကိုတွေ့ရမလားလို့တေးတေးချာချာကြည့်ရှုလာခဲ့ပါတယ်ဒါပေမဲ့ပြိုင်ပွဲစတင်ရာနေရာအနီးထိရောက်လာတဲ့အခါကိုလေးရဲ့အရေးအယံကိုမတွေ့ခဲ့ရပါဘူးတကယ်တော့ကိုလေးဟာကိုယုံပန်းနိုင်ကနေပြိုင်ပွဲစတင်ရာနေရာစီပြန်လာတာကိုမြင်ခဲ့ပါတယ်ဒါပေမဲ့ကိုယုံပြန်လာတာကိုအဝေးကမြင်လိုက်ရတဲ့အချိန်မှာကိုလေးကခြုံတစ်ခုရဲ့နောက်ကိုဝင်ပြီးပုန်းနေလိုက်တာကြောင့်ကိုယုံဟာကိုလေးကိုမမြင်ရတော့ဘဲရှေ့ဆက်လျှောက်သွားခဲ့ခြင်းပဲဖြစ်ပါတယ်။ကိုယုံဟာပြိုင်ပွဲစတင်ရနေရအထိရောက်ရှိလာခဲ့ပေမဲ့ကိုလေးရဲ့အရေးအယံကိုမမြင်တွေ့ရတာကြောင့်စိုးရိမ်ပူပန်သွားပါတယ်။သူကပြိုင်ပွဲစတင်ရနေရမှာရှိတဲ့ကိုသမင်ကိုမေးကြည့်တော့လေကိုသမင်ကကိုလေးထွက်သွားတာကြာပြီဖြစ်ကြောင်းနဲ့ကျန်တဲ့ကိစ္စသူဘာမှမသိခြင်းကြောင့်ကိုပြောပြပါဗျ။ကိုလေးဘာများဖြစ်သွားပါလိမ့်။နိုင်ကျင်စောနဲ့အတင်းလျှောက်လာရင်လမ်းဘေးကကြောက်သေးတွေများကျသွားတာလားမသိဘူး။ငါရှာကြည့်မှဖြစ်တော့မယ်လို့ကိုယုံဟာသူ့ဘာသာသူပြောရင်ပြိုင်ပွဲကျင်းပရာလမ်းတစ်လျှောက်ကလမ်းဘေးကြောက်တွေမှာကိုလေးကျသွားလားမသွားလားကိုလိုက်လံရှာဖွေကြည့်ပါရစေ။ဒါပေမဲ့ဘလို့ပဲရှာရှာကိုလေးရဲ့အရေးရောင်ကိုတော့မတွေ့ခဲ့ရပါဘူး။နောက်ဆုံးတော့ကိုယုံဟာကိုလေးကိုရှာဖွေနေတာကိုရက်လိုက်ပြီးပန်းနိုင်စီကိုပဲပြန်လာခဲ့ပါတယ်။ကိုယုံဒီလိုဖြစ်နေချိန်မှာကိုလေးဟာဖြည်းဖြည်းနဲ့မှန်မှန်လျှောက်လာရင်ပန်းနိုင်နဲ့နီးကပ်လာပါတယ်။ကိုလေးလာတာကိုမြင်လိုက်ရတဲ့ကိုစိတ်နဲ့ကိုရှင်တို့ကကိုလေးရဲ့မြန်မြန်လာကျွန်တော်တို့ကတင်ကိုယုံရဲ့ရှေ့မှာပန်းဝင်နေဆိုတာကိုမျက်မြင်တွေ့ပြီးအဆုံးဖြတ်ပေးရမှာအခုကိုယုံကပြန်မရောက်သေးဘူးလို့ပြောလိုက်တဲ့အခါကိုလေးဟာအားတက်သွားပြီးပန်းနိုင်ရှိရာစီကိုတက်နိုင်သမျှခက်မြန်မြန်လျှောက်လာခဲ့ပါတယ်ထို့အချိန်မှာပဲပန်းနိုင်ရှိရာစီကိုပြန်လာတဲ့ကိုယုံဟာကိုလေးကပန်းနိုင်နဲ့အလွန်နီးကပ်နေတဲ့အနေအထားကိုမြင်ရတော့အစွမ်းကုန်ပြေးလာခဲ့ပါတယ်ဒါပေမဲ့သူကိုလေးကိုနောက်ကျသွားခဲ့ပါပြီသူတဲ့ပန်းနိုင်စီအရင်ရောက်သွားခဲ့တာကိုကိုစိတ်ကိုရှင်တို့တွေမျက်မြင်ကိုတွေတွေ့သွားခဲ့ကြပြီဖြစ်ပါတယ်။ဒီပြိုင်ပွဲမှာကိုလေးကအညှိုးအာဃာတနဲ့စိန်ခေါ်ခဲ့တဲ့ကိုယုံကိုအနိုင်ရရှိခဲ့ပါတယ်။ကလေးတို့ရေပုံမြင်လေးကတော့ဒါပါပဲကွယ်။ဒ
ီပုံမြင်ကနေကလေးတို့ကိုဘာသင်ခန်းစာပေးတယ်လဲဆိုရင်လူတယောက်ဟာအရေးအချင်းအစွဲအစာအားနည်းနေတယ်ဆိုရင်တော့ကြုံတွေ့လာရတဲ့ပြဿနာအခက်အခဲတွေကိုမိမိမှာရှိတဲ့အသိဉာဏ်စင်ကြယ်တုံတရားထိုးထွင်းဉာဏ်တွေကိုသုံးပြီးဖြေရှင်းမယ်ဆိုရင်အောင်မြင်မှုကိုရနိုင်တယ်ဆိုတာပါပဲဒီပုံမြင်မှာယုံဟာဘိုးဘေးတွေတုန်းကရှုံးနေခဲ့တဲ့ဖြစ်ရဲ့အပေါ်မကြေမနက်ဖြစ်ပြီးလက်စားချေလိုစိတ်နဲ့အတင်းအကျပ်စိန်ခေါ်ပြီးရှင်ပြိုင်ခဲ့ပေမဲ့သူ့အလှဲ့မှာလည်းထပ်မံရှုံးနေခဲ့ပါတယ်။ဒါဟာသူ့ရဲ့အနံ့ယူလိုစိတ်များပြီးစင်ကျင်စဉ်းစားနိုင်မှုအားနည်းခဲ့တာကြောင့်ဖြစ်ပါတယ်။ကလေးတို့လည်းယုံနဲ့လိုက်ပုံမြင်ကိုကြည့်ရှုနားဆင်ပြီးသင်ခန်းစာရယူနိုင်ကြပါစေနော်။နောက်နေ့တွေမှာလည်းတတမီမီလေးတို့အတွက်ပုံမြင်လေးတွေအမြဲတင်ပေးသွားမှာမို့တီတီစုရဲ့ Storybook for Baby TikTok Channel လေးကို Follow လုပ်ပြီး YouTube Channel ကခေါင်းလောင်းလေးလည်းနှိပ်ထားပေးကြပါဦးနော်